โอเคพี่จนเราเปลี่ยนสุดดาวน์มั้ยดาวสุดดาวน์น่ะปัดวันหมดตะแกสุดดาวน์เนี่ยตะบี้ร้องกาอีโตดาวน์ลงไปได้ลูกจี้มันเติมเนี่ยพี่เลยอ่ะบัวสัตไตสัตไตนัตมี้ตะพัด 900สีเนี่ยสั่นซ้าပါซิไม่ได้กว่าไอ้ดาแต่ไม่ตีดอกไม่กล้าอูยเนี่ยนะตะมี้ตะพัด900สุดดีลุยเต้บ่าวฉินหนองย่ามาหมดอ้ายๆนะเกซาจีออนล่ะเปียเอาป่ะเชียนติลีเลยเต็นเสร็จมายามมีมามาถ้าพูชิโตกะตะเหมียวเอาป่ะถ้าเชียนลีอ่ะปริตัยยินเนี่ยมาสิบี้ซ้าสวยมั้ยโอเคคณะๆขึ้นนี่มาซูลุมามาดีบ่วยด้วยจูซาบีจนสะกุนเลยซ้าบาดิจนเมนตาหมดบ่าวจนเสร็จเต็นตะมาบาโอเคบาดิจนยีบุงเลยมามาเด้ถ้าเลไล่ตึงย่าบ
ောက်တော့ဘွက်တူလေတဲခဏလည်းကျွန်တော်ပါပဲဟုတ်တယ်ထူးထူးခြားခြားကျွန်တော်ကိုကြီးတာတယောက်ပဲရှိပါဘူးဘာလို့ဘောမိုးပါဟုတ်ကဲ့သူဒီနေ့ကျွန်တော်ကိုကြီးပေးတယ်ဗျာဟုတ်တယ်ကျွန်တော်ထွက်တော့ပြီးရှူတောင်းတာတိလားဟုတ်တယ်တိန်နေကိုလေကျွန်တော်လုံးလိုက်ခါရှိသေးအဖြူတွေထွက်ပြီးအမဲတွေတက်လာရှင်းသွားတာပဲဘဲရွာမလဲမိုးတက်ကိုကျွန်တော်ရှင်းလေးစဉ်ဝင်ဟုတ်တယ်မိုးတွေမိုးပါချောင်းရောပါပါပါချောင်းအောင်ဟိုးရွာလို့ဖို့ချစ်ပါလို့ကပါဆန်ရလို့ကချစ်လို့ကပတ်စံရလို့ကတာလေကတယ်ဆိုတာလေဒီပတ်စံအလကားလို့တော့မဟုတ်ကိုကျိုးဆိုတခုမှမပါဘူးနော်ကျွန်တော်တို့သပင်းတက်ကြီးရွယ်ဦးဒီအတွက်ကိုကျွန်တော်တို့တက်တက်လူပေးတာအဲ့တမမဟာတသိညီကိုလေ तू ကပေးအောင်ပါတယ်ဟုတ်တယ်မလားအမရဟုတ်တာပေါ့ငါမောင်ရဲ့အော်အင်းအော်အင်းအော်အင်းဒီလိုပါချုပ်ထင်လွန်းပါဆိုလို့ဘုချက်ကိုကြားစိတ်အင်မတန်များလေကျွန်တော်ကိုကြီးပေးတဲ့ခနောချက်သားမုံတို့စိတ်ကနေတော်ရစီတို့ဟုတ်ပါကဲ့နော်စကိုင်းနဲ့ရုပ်တန်တို့ကကျွန်တော်ထောက်ပံ့ပေးပါတယ်တော်တော်လေးထောက်ပံ့နိုင်ဝင်နေဖိုးချီတို့ကုန်ကြစီအမှန်နဲ့ပြောနော်မကာမိပါဘူးတော်တော်အဲ့ပတ်စံကျွန်တော်စိုက်ပါတယ်ဒီစုချတဲ့ပတ်စံရုံဝင်ကြီးပတ်စံအလုံးကြီးမှန်သမျှအားလုံးဒဏ်နေရာလဲသိပါပြီပလဲဒီနေသားကြီးပါတရမယံဟုတ်ကဲ့ရိတ်သားဒီဘက်တော့မှဆရာတို့ရဲ့တဲ့ဧကဟုတ်ကဲ့ဖိုးချီတို့အမှကျွန်တော်စပြီးတော့6လအတွင်းပြီးဆောက်ပါမယ်ခင်ဗျာခရီးပေးပါတယ်ခေါင်းစဉ်တက်ပြီးတော့ကုသူပွားနေအောင်တက်ပြီးတော့ပါဟုတ်ကဲ့နော်ဗျာမဟုတ်လေကျွန်တော်ပြီးအောင်လို့မကျွန်တော်ဘိုးအိုက်သားဖြစ်ဖို့ကာနစီရောင်းတာလေဟုတ်ကဲ့အကိုကတော့ဒါတွေပဲအဓိကလုပ်နေတာပါပဲလေဟိုကအိမ်လေးလေကျွန်တော်မျက်စက်ပြနေတယ်ရောင်းဖို့လေဟုတ်ကဲ့အလူတန်းနဲ့ရောင်းပါနဲ့ကျွန်တော်ကတော့ဒါတွေပဲလုပ်နေပါအဲ့ဘိုးဝါရိတ်တာအတွက်ကျွန်တော်တို့လူတွေရပါပြီကိုပေါ်လေးနဲ့ဥစေယုံနဲ့လေဟုတ်ကဲ့ပါသူတို့နှစ်ယောက်ကတော့ဒါကျွန်တော်ပင်တိုင်ပေါ့เอซี่เนี่ยอ่ะบ่แกกูซุยเนี่ยลงเงิน153เด้งครับพี่เด้ครับโอเคป่ะตาดุขอไปป่ะครับตาดุขอป่ะบ่เปลี่ยนแล้วเนาะพ่อเปลี่ยนเอาจ้ะบ่โหมาตั่วเล่นเนี่ยเจ๊ลี่มินน่ะโหเปลี่ยนหูหมอกผ่องนี่จ้ะด้วยล่ะโหโบจิก็โหโบจิเนี่ยเอ๊ะโหบายไอ้ตาลิหลุดั้นพี่ตัวเองจนพอเถหนีผู้ด้วยไอ้ไอ้ตาลิตะคูหลอกลาหลุไปจ้ะบ่โอကျွန်တော်တကယ်ရှင်းပြပါတယ်နော်။ဂျန်နယ်လေးမေးလို့တချို့မဖတ်မိမှဆိုလို့ပါ။ကျွန်တော်ဘိုးဘွား6ဦးနေလို့ရတဲ့အဆောင်တစ်ဆောင်ချင်းစီလိုပါမယ်ခင်ဗျာ။အဲ့ဒီမှာဘဘဥဖိုးစင်ဆောင်ဘဘရွှေမန်းဥတင်မောင်ဆောင်နန်းတော်ရှိဆရာတင်ဆောင်ဟောဂီတလူလေးဆရာကုကိုတို့ဒီပုဂ္ဂလိဘဘဥတင်အောင်တို့စသဖြင့်ဂုံပြုဆရာသပင်အတွက်နုပညာရှင်ကြီးများကိုအဆောင်နာမည်လေးတွေပေးပြီးကျွန်တော်ဂုံပြုဖို့အတွက်တိဆောက်ဖို့အတွက်ပြင်ဆင်ထားပါတယ်ခင်ဗျာ။အားလုံးနော်။ကျေးဇူးတင်ပါတယ်။အဲ့ဒီဥဖိုးဆောင်ဗျာ။မိုးပါလို့ရပါတယ်ကျွန်တော်ရေးတဲ့စာသားလေးဆရာအတန်ထည့်ပေးတာအချင်းအခက်တယ်ဖို့ချီကျူစာကလို့ချစ်တာဘာ Hey Papa jamo no yaru wa Pochi baluka Pochi chusa ka lu chida Pochi chusa ka lu chida Hanashi Alo ma
မကြိုက်ဘူးမကြိုက်ဘူးပြဆက်တဘလုံးကနွားအကြိုက်ဆုံးပဲအဲ့ဒီနွားတော့အခုခင်မနွားပြရတာမြတ်သွားပြီဒီပန်းကန်နဲ့ဘယ်နွားမှမဝင်လို့မရတဲ့ဟာကြီးဘာပဲပြောပြောကပွဲမှာခွေးရအကောင်ဆုံးပဲအားတော့ဇလန်းလေးကိုတော်တော်ကြိုက်တယ်ခွေးပြစ်တော့ဇလန်းလေးကိုကျွန်တော်တော်တော်ကြိုက်တယ်ဟုတ်လားအချစ်ဇလန်းလေးတွမ်းမှာရမ်းကောင်းတာဘေးကအချစ်ဇလန်းတို့ဟုတ်လားတူကျွန်တော်ဒရမ်ပါမတ်လို့တော်လိုင်းဇလန်းအချစ်ဇလန်းအာဟာဘာမဖြစ်ပါဘူးဘာမဖြစ်ပါဘူးမာတိတော်ပဲမင်းသားကြတော့တထောင်တန်လေးဒေါ်လာလေး5000တန်လေး1000တန်လေးလူရှင်တော်ရဲ့ရောဂျိမ့်နဲ့ထိုးမှလူတော်မရှိဘူးဖူချင်ကျူဆန်းကျွန်တော်ပြူတာပြောတာဆိုတော့မှခွလာပါနော်စေတနာစိတ်တွေလွန်ကဲနေကြမမပဲပြန်နော်ဖူချင်ကျူဆန်းကလူချစ်တာကိုစင်ရင်လားba ဒီကပိတ်တဲ့နည်းနည်းလေးစိတ်နေတဲ့တခြင်းလေးတပုတ်ပေါ့နော်မရနိုင်တဲ့တခြင်းလေးတပုတ်တော့ကျွန်တော်နည်းနည်းလောက်ဆိုကြည့်ပြရစီလားဗျာပြည့်တာမကြားဘူးစေတခြင်းဟုတ်ပါတယ်တခြင်းလေးရဲ့ခေါင်းစဉ်ကဘာညာတဲ့နားဆင်ကြည့်ပါနော်ဘာညာဘာညာတော်လာရောက်နေတယ်ဘယ်ဘုံသွားကြည့်ပြီးပြောတာမင်းနဲ့တို့နဲ့တွေ့ကုန်ပြီပပညာညာချင်းရတော့မိုက်တယ်ကွာဘာကြဘာကြတဲ့ခေတ္တကကျတော့အသမီးလေးခက်ခက်လာနေစချောင်းရနေရကျွန်တော်စသဖြင့်လောကရဲ့ဆွဲခေါ်ခဲ့တဲ့လက်တစုံ
စာဆုံးသင်ပေးခဲ့တဲ့ကျေးဇူးရှိတဲ့ကျေးဇူးရှင်ကိုဘုံမှုကျော်ရှင်ထွေသမီးလေး26ရက်နေ့ကဖာတဆူလေးဖြစ်သွားရှာတဲ့သမီးလေးစင်မေမမဒါနှုတ်ပညာနဲ့ချိုးပြီးတင်ဆက်ပါလိမ့်မယ်ခင်ဗျာဟိတ်မင်းတို့မဟုတ်ဘူးဘာလဲသဘောတော့မတော့နဲ့ဒီရွယ်ရစိတ်ကစားတဲ့ရွယ်ကဲဆောင်ဗျာနောက်တစ်ပုဒ်တော့ကကြည့်အောင်လားကိုရီဒီကမင်းမချော်လေးဆောင်ဖိုချလေးကိုပရိသတ်ကြီးကချစ်လိုက်ရတာဖိုချလေးကပရိသတ်ကြီးကိုချစ်လိုက်ရတာတုံးတုံးရှင်တွေကလည်းကျင်နာချစ်ချင်းတုံတုံကျင်နာချစ်ချင်းတုံတုံရှင်တွေကလည်းတုံတုံချစ်လိုက်ရတာအရမ်းမဲချစ်တဲ့တုံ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 ဖြူစင်မြတ်တာတွေလမ်းချုံချစ်လိုက်ရတာတုံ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 ဟိတ်တချီကိုချစ်လိုက်ရတာတုံတုံဖို့ချစ်လေကပရိသတ်ကြီးချစ်လိုက်ရတာဖိုးချလေးကိုချစ်လိုက်ရတာတုံတုံဖိုးချလေးကပရိသတ်ကြီးကိုချစ်လိုက်ရတာတုံတုံရှင်တွေကလည်းတုံတုံကျင်နာကြည့်ချင်းတုံတုံကျင်နာကြည့်ချင်းတုံတုံရှင်တွေကလည်းခုံခုံချစ်တော်တလုံးတုံတုံဖြူစင်မြစ်သာရီလမ်းချုံချစ်လိုက်ရတာတုံတုံတုံဟိချစ်လေးကိုချစ်နိုင်ရတာတုံတုံပရိသတ်ကြီးကဖိုးချစ်လေးကိုတုံတုံဖိုးချစ်လေးကပရိသတ်ကြီးကိုချစ်လိုက်ရတာတုံတုံပရိသတ်ကြီးကဖိုးချစ်လေးကိုချစ်လိုက်ရတာတုံတုံချင်းတွေကလည်းခေါခေါချင်းနာချစ်ချင်းတုံတုံချင်းနာချစ်ချင်းတုံတုံချင်းတွေကလည်းခေါခေါတုံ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 ကျူစီမီတာရီလန်ချစ်ချစ်လိုက်ရတာကိုဖိုးချစ်ကျွန်တော်တို့ဟာတတိုင်းညီကို၄ယောက်ကလာပြီးတော့ကျွန်တော်တို့အကိုကိုကူညီပေးတယ်ကျွန်တော်တို့ကိုကျွန်တော်တို့ကလာပြီးတော့ပူဇော်တာပါပူဇော်အောင်မင်းတက်တက်မြေမြအောင်လုပ်နေပြန်ပြီတေးချင်းစုအဲ့တော့ကျွန်တော်တို့အေးအဲ့အမေကန်ကြီးပေါ်ထွက်နေတယ်ဟုတ်ကဲ့အမ်โอเคလော့စကိုအညိုဘော့စကိုကြီးဟုတ်ပြီတို့လည်းရောက်ပြီတို့ရဲ့စောက်တိတ်ရှိုးစီစဉ်ရောက်ပြီစတိတ်ရှိုးစီစဉ်နေမေးကြီးစောက်တိတ်ရှိုးပါလားဟောခဏလေးခဏလေးကျွန်တော်ဒီသမီးလေးကဆုချတာဒီသမီးလေးအရွယ်လောက်ဆိုရင်ကျွန်တော်မပြောပါဘူး။ဘာဖြစ်လဲ။ဟိုမှာဝိုင်းဝိုင်းလေသမီးလေးပါလာတယ်။အဲ။သမီးတနည်းနဲ့၈လောက်ရှိပါလား။စကားလေးတော့ပြောတတ်နေပါဘူး။ပြီးကလေးပြီးကလေးလေး။အကုန်လုံးလည်းပြောတတ်နေ။ဆွမ်းနာကပါတဲ့မင်းသားလေးတိမာပေါ့။အောင်စင်မေ။သူကလည်းခလေးဆိုတော့နောက်ဘေးမှာကတော့ပါရဲ့။ဟုတ်ကဲ့။ဝေးသီးလေးလှမ်းပြီးသေးမတက်ပါအောင်နေတာ။စေပန်းလေးတော့ပြောရင်လည်းတိပါတယ်ကွာ။အဲ့ဒါကိုပဲ။သူ့သမီး။ကျွန်တော်သမီးရဲ့။ပူဇာစရာမရှိကြံဖန်ပြီးပူဇာတယ်။ဘလို့ပူဇာတော့ဖေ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 တဲ့သမီးကိုအဲ့ဒါလေးဝယ်ပေးပါလား။အော်ကျွန်တော်သမီးကလေးဆိုတော့မသိဘူးလေ။အဲ့ဒါ
ကိုဖအေးကလည်းပြန်ပြီးတော့သမီးကိုဆုံးမစရာမရှိကြံဖန်ပြီးဆုံးမတယ်မိဘဆိုတော့ဆုံးမတာပေါ့သမီးရဲ့တဲ့ဒီရွယ်ဆိုတော့ငယ်သေးတယ်တဲ့ဝယ်ပြီးလို့မရသေးဘူးတဲ့ကြီးလာလို့လိမ့်မရင်တခုရမယ်မလိမ့်မရင်အများကြီးရမယ်ဘောဘောစီအဲ့ဒါကျွန်တော်သမီးကိုလေအများကြီးတိတ်ရစေချင်တာပဲတက်လာဟဲ့ကမေအဲ့ဒီလိုတော့မပြောနဲ့ဘာဖြစ်လို့ဝိုင်းလေသမီးဆိုတာငငယ်လေးရှိသေးတာဟုတ်တယ်ခုမှတနစ်နဲ့ရှစ်လာဆိုတော့နှစ်နှစ်တောင်မပြည့်သေးဘူးဟာလိမ့်ပါတယ်ဗျာဘာဖြစ်လို့တော်တော်တိတက်လိမ့်ပါတာအခုချိန်ထိယောက်ျားမယူသေးဘူးရိုးပါတယ်ကွာအဲ့ပြအယိုးသူသမီးကစပြီးမိုးသေးရအာသက်ရှာသေးအမတန်ကောင်းတာဘာဖြစ်လို့လဲအမ်စပြီးမွေးမွေးချင်းမီးတင်းကထွက်ထွက်ချင်းထဟော်တာကလေးကကျွန်တော်သမီးကအာသက်ရှာသေးဘလောက်ကြီးကောင်းလဲဆိုဟဲ့လို့ကအဖိုးဒီလိုထဟော်တာရှာမှမဲ့ပါတယ်ကလေးကနောက်နှစ်ရက်လောက်ကြာတော့သူအဖိုးဆုံးသွားတယ်ကျွန်တော်ဝမ်းနဲ့လို့မဆိုဘူးကျွန်တော်သမီးအဲ့ဒီလို့ကျွန်တော်ပြောတာနောက်ပြီးတော့တနစ်လောက်လဲကြာကြာတစ်ခါထပ်ပြီးတော့ငိုတယ်ကျွန်တော်သမီးလေးကအဖွာလို့အဲ့လိုနာမည်တက်ငိုဟုတ်တယ်အဖွာဆုံးသွားမိုင်ရိုင်းလားကျွန်တော်ဝမ်းနဲ့လို့မဆိုဘူးအခုချိန်အဲ့ခလေးကွာလဲမျိုးဖနှောင်းနဲ့တက်နေတက်ပလိုက်ရမှာဟုတ်တယ်နောက်တနစ်လောက်လဲကြာကြာထပြီးငိုတာဘယ်လိုဆိုသမီးလေးအဖေတို့ချင်းကကလာကြီးတေသွားတယ်ဟဲ့တယောက်ကြီးဖဲဖဲသမားတို့ကတချင်းလေးတပုတ်လောက်ကျွန်တော်ဆိုပြသေးတယ်မင်းတို့တချင်းလေးဆိုတော့လေအင်မတန်ကောင်းနေဗျကျွန်တော်အကိုဒီနေ့တချင်းလေးတွေကျွန်တော်အကိုကိုဖိုးချစ်ကနေပြီးတော့တချင်းလေးတွေကျွန်တော်တို့မင်းလေးမြန်မာသားကိုရှန်ထွန်းကနေပြီးတော့ရေးပေးတယ်အဲ့တော့ကျွန်တော်တို့ကလည်းဒီနေရာလေးမှာငါမိုက်လာလာလူနဲ့မသားဘလို့ဖြစ်နေမှာမလို့တချင်းလေးဆိုတော့ငါဟိုတချင်းတိတ်သဘောကျတကယ်ချင်းဘယ်တချင်းလဲဆိုင်ဆိုင်ရဲ့တချင်းလေးလေအဲအိုးလေးလှုပ်ပါဟေးယေအိုးလေးလှုပ်ပါဟေးခမခမအိုးလေးလှုပ်ပါဟေးယေအိုးလေးလှုပ်ပါဟေးယေကြီးကလိုက်တယ်ကြောက်တောက်ဖို့တိုင်းညိုတိုင်းညိုအော်အဲ့ဒါကမြည်တိုင်းမင်းဖင်ကောင်းနဲ့ဝင်သွားလို့တကြီးနှလုံးပြူကမပြစ်တာကြာလို့ဂျမ်းဖြစ်သွားတာပါခဏလေးတငယ်ချင်းငါတချင်းလေးတပုတ်ဆုံမယ်အဲ့ဒီနေရာမှာကျွန်တော်အချိန်နဲ့သိမြပါကျွန်တော်အကိုစားသွားလင်းတဲ့အခိုင်မှာကျွန်တော်ကအရှိရနဲ့တချင်းလေးတပုတ်ဆုံမယ်ကျွန်တော်တငယ်ချင်းစူပါလင်းအနောက်ကနေပြီးကျွန်တော်ကိုတချင်းကိုပန်ဖို့တဲ့အနေနဲ့ပေါင်ဘုတ်ကိုထောပတ်တော့ပြီးလိုက်လာခဲ့မိတ်ကပါဖော်မန်းဟောနာနာမဟုတ်ဘူးဗျာအဲ့တော့ကျွန်တော်တငယ်ချင်းစူပါလင်းအနောက်ကပေါ်ဖော်မန်းလေးလုပ်မယ်ဒါပေမဲ့ဟိုကျွန်တော်ခေတ်တချင်းနေမဆိုပါဘူးမြန်မာတန်တချင်းလေးမဆိုပါဘူးတငယ်စီဘက်ကိုလာလိုက်โอเคအဆင်ပြေပြီโอเคစမယ်โอเคပြီးပြီဟဲ့မင်းမလေးကြီးမပါသေးချင်းဆိုဘာမှမဆိုပါဘူးမောင်တို့ညာဟိုငါအရှိရဆိုလိုက်တဲ့နေရာမှာမင်းကအနောက်ကနေပြီးတော့ဟိုဂျပန်လောက်ရင်တရုတ်အော်ရမယ်ဟောတရုတ်လောက်ရင်တရုတ်တူရမယ်ဂျပန်လောက်လို့တရုတ်ယူတာမင်းတူမเฮ้ยตุ้มาเล่ဟုတ်လားเฮ้ยเฮ้ยกูกูเนี่ยပြောနေอ่ะငါတူมาဖက်သူရဲ့စာသားနောက်မှာမင်းဟန်ပန်လေးထားလို့ပဲโอเคစမယ်โอ้မောင်တို့ညာမှာစာနောက်ရုပ်ပါกว่าမောင်တို့ညာမှာမင်းအဖေရအရှိမတချင်းစုံနေပြီနော်စင်ရမခိုင်ဘူးနဲ့တူတယ်သိရဘာမှမခိုင်စားအကြောင်းမသိဘူးအရှိမပေါ်ဖို့မှနောက်ကလှုပ်ပေးရမယ်ဒီမှာမောင်တို့ညာမအညာဆိုတာကဘလို့နေတော့ဟောညာသူညာသားတွေဆိုတာဒီလိုပတ်ပေါင်းကြီးတွေအဲလိုချင်တာအဲ့ဒါဟောမောင်တို့ညာမောင်တို့ညာမခေါင်းပေါင်းလေးနဲ့ဩဆိုင်ငယ်ခိုးလို့လူမရိုက်ခံရတာမင်းမလေးဆိုင်ငယ်ခိုးလို့လူမရိုက်မှာသဘောပေါက်လားမောင်တို့ညာမလှုပ်ချင်တာမောင်တို့ညာမအဲဇလို့ဒီလိုပြန်ပြီးပြန်ပြီးစီးကြည့်တယ်စူပါလင်းမောင်တို့ညာမအောင်မအဖေါ်ကြီးစုပြီးတော့ရုပ်กว่าကွန်တုံးရုပ်မသားလေးဂျာကြီးငါ့ရဲ့ဘာဖြစ်ပါ့မလဲဟဲ့မောင်တို့ညာမခဏလေးနောက်နေတော့ပြန်ကြရပြီမောင်တို့ညာမတမမေနန်းတွင်နဲ့တမမေနန်းတွင်နဲ့တမမေနန်းတွင်တော်ပါဘူး။ဒီရောက်တာရောက်ရင်တော့တော့တော့ခွဲယူပဲ။မင်းတို့ဒီမှာတချင်းစော်ပေးနေတယ်။အေးလေပေါင်းတယ်လေ။စိတ်ကရှည်တယ်။တိုးတယ်။ငါတိုးတိုးရှည်ရှည်ဆွဲဆန်တော့မင်းလုံလား။ဆွဲလက်ဖြည်းဖြည်းလုံတော့အဲ့ယုံမျိုးငါထွက်အောင်ထပ်မလုပ်ပေးနိုင်ဘူး။တော့ကနိုင်ပြီ။ဒီမှာစော်လက်မောင်တို့အညာမတမချိုးသလားခါသလား။ခါတယ်။အော်ခါရင်ခါတဲ့မျက်နှာလေးလေ။မောင်တို့အညာမကောင်းမောင်းလေမောင်တို့အညာမတမမင်းနန်းတွင်နဲ့ဟဲ့လိုချင်တာအဲ့ဒါရုပ်ကကွာကြောင်ပုံဆုံးမှအိမ်အောက်ကချွတ်ချောက်ကိုခွင်းနှင်းထားတဲ့ရုပ်နဲ့တဘောပေါက်တယ်နော်စူပါလင်းတွက်လက်စူပါလင်းဆိုတော့တွက်တယ်
ဖက်သမော့ဆွဲမယ်မောင်တို့ညာမဖက်မယ်ဖက်မယ်ရှိ ው လားမตาရဲ့ငါစောက်ပွက်ကြီးပဲမြင်နေရတယ်ဟဲ့ကငါတို့လည်းဘောင်းလွတ်သွားအောင်မဝင်ဆုတောင်းမှာစကိုင်းနဲ့ပါခဲ့တယ်မြင်လာပြီဩအေးတယ်မောင်တို့ညာမတမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့ဩထမ်းမင်းထမ်းတော့ထမ်းမင်းကတိုးသလားရှည်သလားမတိုးမရှည်လေဟိထမ်းမင်းရှည်ရှည်กว่าမင်းကလည်းပေါ်တယ်မှာစိုက်တာတွေ့တာတော့မတိုးမရှည်လေအဲ့ဒါအနပင်ငါသူများသားသမီးကိုမလုံးချင်ဘူးနော်လုံးပြီးပါပြီတရားဥစားရဲ့ထမ်းမင်းသွားကြမောင်တို့ညာမခေါမောင်းနဲ့တမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့ဒါပဲလေဩထမ်းမင်းကြီးလောက်အေးထမ်းမင်းတဲ့โอเคရပြီသမေမောင်တို့ညာမတမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့ကိုကိုစွဲစွဲချာမောစရာပဲရဲ့လွမ်းမောစငါလောက်ရပဝင်းစရာစူပါလင်းကိုသွားလာနိုင်စက်တယ်လို့ဖြစ်မဲ့လွမ်းမောစရာပဲလွမ်းနေလွမ်းတာဟုတ်တယ်လွမ်းသွားမင်းရလဲလွမ်းနေတာကိုရွာကိုလွမ်းနေတော့အဲလို့ကျနော်အတော့တိတ်ခါမချသမလားစူပါလင်းသွားလာသွားလာစူပါလင်းဆိုအဲ့တွဲတဲ့အဲ့ဖက်စံဘောလက်တန်ရအရှိပဲဂျိုင်းမွေးတွေပါတွေ့ရတယ်ဩမတာအဲ့မနှုတ်တာယူမြစ်တွေဟဲ့မောင်တို့ညာမတမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့လွမ်းမောတရားပဲရဲ့ရန်ကုန်သူရဲ့ရန်ကုန်သူရဲ့ရန်ကုန်သူရဲ့ပါဆိုကွာရုပ်ကမင်းရန်ကုန်သူရုပ်ကဘဲကောင်မရင်းချင်လွတ်လဲလေမသိဘူးမင်းဆိုရင်ဆိုပေးလိုက်တော့တော်ပြီငါလွတ်ပါလွတ်ပါသေချာငါမှတ်ထားပါရန်ကုန်သူရဲ့ရန်ကုန်သူကဘလို့နေတော့ရန်ကုန်သူတွေဆိုရှိုးတွေပါသွားတကန်စက်တူတွေဟဲ့ကျွန်တော်အဲ့တော့တိတ်ခါမချသားမှာနဲ့တွက်လက်စူပါလင်းစူပါလင်းတွက်လက်ဆိုတော့အတွဲတဲ့ဟဲ့ဖဲလိုက်ပါရဖဲလိုက်တယ်ဖဲလိုက်စားရပြီတငယ်ချင်းတငယ်ချင်းခဏလေးမင်းရန်ကုန်သူကဘလို့ဒီလိုညရန်ကုန်သူနဲ့မတူဈေးဥမပေါက်သေးလို့ဘတ်စကားမှတ်တိုင်မှာလိုက်ရှာတယ်ဘာသာလာပြီโอเคစူပါလင်းဆက်ပဲမောင်တို့ညာမတမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့လွမ်းမောစရာပဲရေရွှေညာသူရေရွှေညာသူရေတို့လိုက်သမောတော်တော်စောက်ကင်းထားတဲ့ရွှေညာသူကဖင်နဲ့မြောက်ဝင်သွားမှာတဲ့ချင်းဆိုငါတော့ကလိုက်လာခဲ့ရွှေညာသူပါဆိုမမင်းကနပြောတော့ရန်ကုန်သူတို့ငါရွှေညာသူတို့ရွှေညာသူလိုက်လေ။ဩရွှေညာသူတွေလဲ။ဟုတ်တယ်ရွှေညာသူဘလို့လာတော့ရွှေညာသူတွေဆိုတော့အိမ်လေးနဲ့စင်မရင်တာလေး။အဲ။ဩလို့ကျနာအဲ့ဒါ။ Okay စူပါလေးတော့လဲတော့လဲစူပါလေးအတွဲမဖြစ်တာမှတော့။ဝဲချမ်းပါ။အဲ့ကဝဲချမ်းပါ။ဝဲချမ်းပါ။အပေါ်လောက်ကိုအပေါ်လောက်ကိုလောက်ပါတင်ချင်းတို့အောက်လောက်ကြီးပဲလောက်နေရလားမသားရဲ့မကြောက်ဘူးအချစ်လောက်ကမရဘူးအပေါ်ဒီမပြောက်ဘူးရပြီ okay ဆက်ပဲဟဲ့မောင်တို့ညာမတမပိနန်းတွင်နဲ့ထမ်းမင်းထမ်းတော့လွမ်းမောစရာပဲရန်ကုန်သူရဲ့ရွှေညာသူရဲ့ရပြီလိုက်တော့ပါမင်းကဘောင်းမမဟုတ်တာယူမင်းကတက်တက်သူမြောက်ဒုက္ခပြီဟုတ်တယ်သူမြောက်မင်းဆိုပြအဲ့ဟောင်းမင်းဆိုပြလေမင်းဟုတ်တော့ဆိုတာဟုတ်မှမဟုတ်တာလာမဟုတ်ဘူးလေမင်းဆိုဆိုပြရမယ့်အဲ့တချင်းလေးကိုပြန်ဆိုရမယ်โอเคရတယ်မင်းကငါတို့အဖွဲ့ထဲမှာလူလဲအကြဆုံးမင်းကလူတယောက်ရဲ့ပုံစံကိုကြိုက်တာအနေထားကိုကြည့်ပြီးတော့မင်းကစာကိုဆက်တက်တယ်ထက်တက်တယ်โอเคအဲ့တော့ငါတို့အကြောင်းလေးပါမဲ့ဟာမျိုးလေးထက်ဆိုဟုတ်ရပါလေမင်းကလည်းဟိုဟိုင်းဟိုင်းရလာတာကလေးကချေတယောက်ခါယူမင်းကလေးကလေးဆိုတိတ်ခါကြတဲ့ရင်မြောက်ကန်းနေအေးရင်မြောက်ကန်းနေငါပြောလိုက်တာတော့မနေ့အစ်မြင်ပါလေအခုနတချင်းဟိုပဲဆိုခုနတချင်းဟိုပဲဆိုပြညာတော့ဓာတ်တက်ပါနော်ဟိုင်းအီးမှာရေကြီးလို့အခုလာလာလဲဦးလန်ကားတွေမောင်းမရတော့ဘူးဟုတ်ပြီနောက်ဆိုဒီတက်ပုံမောင်းမရတော့ဘူးလဲကူမှနေတယ်အေးဟုတ်ပြီမောင်းတော့ညာမှာအေးဟာလဲကူမှနေတာဟာလဲကူမှနေတာလဲကူပေါင်းထဲဆိုလဲကူပေါင်းထဲဆိုသေသေးွားလိမ့်မယ်နော်မင်းဘာဖြစ်နေရတော့မင်းအစာရိုက်ပင်းနေတာနေတာတားပါလေတွက်လက်တို့ကဒါမျိုးလာမစမ်းလားအစ်စဲအစ်စဲဆိုဟဲ့မောင်တို့အန်လဲကူမဟုတ်တယ်နော်မောင်တို့လဲကူမအစာ
မင်းသူ့လက်ကူကြရပါအောင်ဆိုတော့အဲ့တော့တပွဲနဲ့လည်းငါလည်းပါတယ်လေငါနေတာကိုမမင်းငါကိုမကိုပါအောင်ဆိုငါချန်နဲ့လူတွေပဲငါထဲ့ဆိုတာကိုတော်နဲ့နေတဲ့လူတွေထက်ဟဲ့ကောင်အဲ့ဒါကိုတော်မဟုတ်ဘူးကိုတော်နဲ့နေတဲ့လူတွေကဖယ်သူကကိုတော်မဟုတ်ဘူးအခုအထဲမှာအကန့်နေအများကြီးကန့်လိုက်ပြီးဒုက္ခတဲ့စကန်းဒါပဲဟဲ့ဒါကလည်းနာလူမိုက်နော်သိတယ်ဦးပွင့်သွားမှာပါအမှန်တည်းမပါမရှိပါဘူးရပါတယ်ဒါမရှိပါဘူးရပါတယ်မောင်နုမင်းဘာမှနေတာ။ပြလဲကူလဲကူလဲကူ။မောင်နုလဲကူကိုမိုင်မ။အဲမစုံစုံ။ဝါမဲလာမလို့နဲ့။နန်းတွေနဲ့။ဟဲ့ကောင်။ငါတို့လဲကူမှာတမာပဲမရှိဘူး။မလေးရှားပြောက်ပဲရှိတယ်။မလေးရှားပြောက်ပေါင်းထဲစုံစုံစုံ။မောင်မမလေးရှားပြောက်ပဲရှိတော့မင်းဟုတ်တယ်။ပြရပါပြီလားတော့။ငါတော့ကွာတောင်းသားတယ်။မင်းစာမခဏနိုင်လို့ရိုက်ပြလား။မောင်နုမင်းဘယ်သိနိုင်ငါတင်းမလေးသိနိုင်လားအဲလဲကူမောင်နှုတ်လဲကူကိုမိုင်မမလေးရှားပြောက်ပန်းတွင်နေငါလည်းရှိသေးတယ်ငါလည်းရှိသေးတယ်ဟဲ့ငါကိုမိုင်ပါလေတမပင်ပန်းဆွမ်းနာတမပင်လို့ငါပြောတယ်လေ तू ကမလေးရှားပြောက်ပြောင်းတယ်ကွာခရီးပင်နန်းကွာပြည့်တနာလို့ပေါ့ဆိုငါလုံးလုံးမျက်လုံးမမေ့သွားမယ်နှခုတွေကတော်တော်ရဲ့မျက်လုံးကအကျဉ်းသားမျက်လုံးဖြစ်နေတဲ့ဟာso mau no lagu khaye bin na no ko mai ma malaysia pa dau khaye dan ne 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 tan me tan no tan me tan no ma shi lagu sei ba shi da sei paung tae so sei paung tae so sei paung tae so ti lo mi da ayan myai na di dai tha le yi de lo ba phi phi paung tae so me tu me ga chung a lo ba la me so so mau no lagu ko mai ma malaysia pa dau ဘာတာခရီးတန်းခရီးတန်းနဲ့လဲလဲကူနော်လဲကူစေးကြီးလဲငါလဲဒီပိုင်းမလုံးနဲ့ဟေ့သူစေးကြီးပဲမဆိုနဲ့ငါဖေးနာမှာလဲအိုရှင်းရှိတယ်အိုရှင်းစင်တာပါအောင်ဆိုဆိုမဲလဲဒီတည်းချေတော့မလို့မကြီးနဲ့လာလဲမလောက်ကြီးမနေနဲ့မင်းကတချင်းရထားကိုလုံးဝမလေ့လာလို့မသိတာအဲ့တချင်းကဒီကောင်ဒီဟာဒီပါထဲ့ပြီးဆိုပြလို့ရတယ်ငါဆိုပြမယ်ခဏလေး please wait 3 minutes 3 minutes မင်းမင်း3 minutes 3 minutes 3 minutes ဆိုရင်မင်းရခမနဲ့ငါနဲ့ညားသွားလိမ့်မယ်နော်ကလေးတွေပါလဲနဲ့တိုက်ထုတ်ရမယ်ဟိုလိုက်ရတဲ့ဥသာဆိုရတဲ့ဟာကိုရိုးရလူလဲကြနေတာလေမင်းဆိုတာ melody ကြီးမားနေလို့နဲ့တူတယ်အဲ့ဒါဆိုတော့ညားမ melody မားလို့ရှိရင်သင်္သာဝန်ကျော်ပြောင်းဆိုလိုက်ပါလားဟေးလောက်လောက်လောက်လာပြီအဲ့တော့ပင်ထိုးမျိုးမရလင်ဆိုအောင်ကြီးရလဲကွာชาติเลยชาติเลยเฮ้ยอะไรไม่ดีเอาเลยสาวจุเรอวยอ่ะจริงอโยจอกดัดไหลเลยตะโลเว้ยสาวจุนโคโลกิดาไอ้ตันโดดเราค้าไม่จาบูตะล่ะโหอ่ะ2500เนี่ยตื้อตัวละရောဆူမာလည်းမသိတရှင်ဆောင်းမယ်ဆောင်းလက်စွမ်းပြောင်းမယ်အော်ဟဲ့တော်လိုက်တာကြည်စမ်းဟဲ့ရစတဲ့မသိအထဲကေဘီကတီးနေတယ်လို့ပဲမဟုတ်တယ်လို့ပဲနော်ဆောင်းမယ် Are you ready 1, 2, 3, go! Yeah! Yeah!
mi ma mong do ye an ya mi ma cha pin ne cha la twi po cha pin ne cha la twi po lwa mo lwa mo lwa mo ya we era mong do ye an ya mi ma mong do ye an ya mi ma cha pin ne cha la twi po cha pin ne cha la twi po xie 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 sa pui ma ya no bu he谢谢谢谢我压都不黑压都不多了高的比大高的嘞杀手压都不能说的谢谢我们压都不不谢谢比索罗们压不大高呗大高呗谢谢我压都不黑老先生没压着嘛，平安雷公嘛，拖着没？阿达嘞没弄没压开乌？阿达啦，我也跑跑没个妈妈不啦？你妈给他一眼猫你的嘞？给他一眼你的嘞？阿达所以，我过来没？拍拍。来来。哦呀。记住吧，怎么样？妈的，今年奥数呢，孙阿爸路爬楼呢。呀呀呀！你给他一用不着，我少你呀！咱哪地嘛，毛毛白毛的。没那个手里的，不是那个比他们稍微一点，是白呀，工艺比巴的呀。那，不吃不的。OK。我不要为啥的？那，伢子们为啥的？阿龙阿龙，就那，别那，就在那一点点。读书啊，你忙的，等你一下。那边，就那地里，那个那个嘛，维修，那过去维修里查理，那我们那边刚买给你，给你维修里，你忙眼的，帮你比着技术出发的，怎么样？就那种好的在维修嘞，现在过过去维修嘛，维修维修比较什么啥贝达吧嘞？就那种什么啥贝达的，我都嘛什么啥贝嘛，路不就什么啥了嘛？那没红啥呢？不行了，过去过去的啦，什么啥贝达吧嘞？他弟弟就是新农嘛，是不是？你弟弟去哪了？好的不，弟弟不，路修了没呢 ？OK。表白是这里，那是几回了？怎么样？